शिखाई भी ने म्याबाई का नया सुखा ट्वेबी द्वारे तीन ने चीरे ढोखा दूरी ने बदलू पिया बेमुरी म्याबिया जिंसाई ने यारे सुया ने टम्रो कहाँ भाई लिया ठीक ने निबिरो माचिंग बारे भाषा भाषों सुने बोएगु सोसों लिले ते याला बारे म्योजा प्याले दिने इने निन्या ये ट्वे भाषा भाषों बावे ने निन्या मिटा फोएगा उसांबी निबिरो का तिंगा हा होटे मा ठीक ने तरिया जिम्या सुने बोए चिंबा गिरा बा नेंगे नो टाइम गेम बोगु डोंसन सुजीगा निन्या इने तिया मिटा मुहा डोंट वे ने जाओ မနက်ကမှညဉ့်ရဲရောက်အတွက်ဘာသာဘောင်းဆောင်ကြားမှာဟန်ချက်ညီတဲ့တရားမြတ်တမှုရရှိဖို့စူးစမ်းသွားမှာကိုအမခံကြောင်းအင်္ဂလိပ်ဘာသာနဲ့မင်းကွန်းပြောကြပါတယ်။ဒေါအောင်ဆန်းစုကြည်ကဘာသာရေးပြဿနာတွေကိုတည်တည်ကြကြတားမြစ်ရမယ်အပြစ်မဲ့တစားခံတွေကိုကာကွယ်ပြီးအကူအညီပေးရပါမယ်။ဒီဖိုရမ်မှာပါတဲ့လူအလုံးက ငင်းချမ်းရေးကိုချင်းချောင်းနေတဲ့အရာအလုံးကိုကြော်ဖြတ်နိုင်ဖို့အတွက်ကျမတို့ရဲ့တက်စာတရားနဲ့ယုံကြည်ချက်ကိုပိုအားကောင်းအောင်လုပ်ပေးနိုင်မယ်လို့ကျမမျှော်လင့်ပါတယ်။ကျေးဇူးတင်ပါတယ်။နေပြည်တော်မှာကျင်းပတဲ့ဘာသာပေါင်းစုံဆွေးနွေးပွဲအခမ်းအနားကိုတမတော်ကာကွယ်ဦးစီချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လိုင်လည်းပထမဆုံးကျင်းတက်ရောက်လာပါတယ်။သူဟာပြီးခဲ့တဲ့သတင်းဖတ်တွေအတွင်ဗုဒ
နိုင်ငံတကာကစွပ်စွဲနေတဲ့အခြေအနေတိုက်ဆိုင်နေတဲ့အတွက်ဝေဖန်မှုတွေရှိခဲ့ပြီးမြန်မာနိုင်ငံမှာစီးလုံးညီညွတ်မှုလိုအပ်နေခြင်းဖြစ်တာကြောင့်ဒါကိုဥတီဆောင်ရွက်နေတာလို့တက်မတော်ဘက်ကပြောထားပါတယ်။တက်မတော်ကောင်ဝေးဦးစီးချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကရည်ချင်းမှုနဲ့ဘာသာရေးထုံတမ်းလေထုံးဆောင်တွေအပေါ်မှာမူတည်ပြီးဆောင်ရွက်ရတာတွေရှိပေမဲ့ဘာသာတရားကိုခုတော့လို့ပြီးမတိမတင်ဖြစ်အောင်မလုပ်ဆောင်တဲ့လှုံ့ဆော်တာတွေကိုလည်းအာမပစ်တင်ဘူးလို့ပြောပါတယ်။ရည်ချင်းမှုထုံတမ်းတဲ့လေထုံးဆောင်တွေဘာသာရေးလေထုံးဆောင်တွေကိုပညာဆောင်ရွက်ရတာမျိုးရှိကောင်းရှိပါဖြစ်ပေမဲ့မိမိယူဆရဲ့မိမိဆောင်ရွက်တဲ့နေရာမှာဘာသာရေးကိုခုတော့လို့ပြီးမတိမတင်ဖြစ်အောင်မဆောင်ရွက်တဲ့မှာလှုံ့ဆော်မှုမျိုးကိုလည်းအာမပစ်တင်မှာဘုရားပြောလို့ပါတယ်။ဒီနေ့ကျွန်တော်မြန်မာနိုင်ငံရဲ့တရားလုပ်ချက်ဒီဝက်ချက်တဲ့ပြည်ထောင်ငြိမ်းရေးနဲ့စီးလုံးညီညွတ်ရေးအတွက်လက်ပြကြကြအကောင့်ထဲပေါ်နေဖို့အစီအပြည့်လက်မှတ်မထိုးရသေးတဲ့တိုင်းသားလက်နက်ကိုင်အဖွဲ့တွေကိုလည်းဥပဒေပြင်မှာအကြမ်းဖက်လုပ်ရတွေကိုစွန့်လွတ်ပြည်သူတွေရဲ့မျက်နှာကိုကြည့်ပြီးငင်းငယ်လမ်းကြောင်းကိုရှောက်လန်းဖို့ထပ်မံဖိတ်ခေါ်တယ်လို့လည်းသူကပြောပါတယ်။ပြည်ထောင်အခြေဆိုင်ရိုဂျာအဖွဲ့တခုကမြမတက်မတော်နဲ့အစိုးရခေါင်းဆောင်တွေကိုရခိုင်ပြည်နယ်မြောက်ပိုင်းကလူခွင့်ရချိုးဖောက်မှုတွေအတွက်အာဂျင်တီးနားနိုင်ငံတရားရုံးမှာမနေ့ကတရားစွဲဆိုခဲ့ပါတယ်။ဒါအပြင်မြမနိုင်ငံကိုရေးယူပေးဖို့ကုလသမဂ္ဂအပြည်ပြည်ဆိုင်ရာတရားရုံး ICG ထံအစ္စလာမ်နိုင်ငံများအဖွဲ့ ONC ကူစားဂမ်ဘီယာနိုင်ငံကဝမာလာ၁၇ရက်နေ့ကတင်သွင်းခဲ့ပါတယ်ဒီလိုဘာသာဘောင်းဆိုဆွေးနွေးပွဲတွေကိုကျင်းပခြင်းအဖြစ်နိုင်ငံတကာကဖိအားတွေနဲ့စွပ်စွဲချက်တွေအပေါ်အကျိုးတရားမှုရှိသေးမလားလို့ငြင်းငြင်းမြစ်တာအဖွဲ့ဥက္ကဋ္ဌဦးမြင့်စွေကမေးကြည့်ရမှာအလုံးနဲ့တက်တေပြရမယ်လို့သူကပြောပါတယ်အပေါ်မှာကျွန်တော်တို့ဆွေးနွေးဆုံးဖြတ်တဲ့ပညာသင်ကြားရေးတို့ကလွတ်လပ်စွာသွားလာပြည့်လို့ဆိုအောက်ခြေမှာတကယ်တမ်းမရသေးတဲ့နေရာတွေရှိနေတယ်အဲ့ဒါဒီကိုကျွန်တော်တို့ကလုပ်ပြမယ်တကယ်လဲကျွန်တော်တို့ကနောတိုင်းတာဝနာလို့နိုင်ငံသားဖြစ်ရေးကိစ္စရပ်တွေမှာလှည့်လည်မြန်မြန်ဆောင်ရွက်ပေးမယ်ဆိုလို့ရှိရင်နိုင်ငံတကာကနေဆွဆွဲနေတဲ့အဲကိစ္စရပ်တွေเนาะမောင်းထုတ်နေတဲ့ကိစ္စရပ်တွေ genocide တွေနောက်ပြီးတော့ဟိုတစ်ဖက်သားဟိုဖိနှိပ်မှုတွေဆိုတဲ့ဟာကိုကျွန်တော်တို့ကအလုံးနဲ့ကျွန်တော်တို့ကတတ်တည်ပြရင်းနဲ့ကြည်ယုံကြည်မှုကိုတည်ဆောက်အောင်အပြည်ပြည်ဆိုင်ရာငြိမ်းချမ်းမြေတာဖွဲ့ဂုံလူဆောင်ဥက္ကဋ္ဌဘီရှော့ဂိုနာစတော့ဆက်ကချခိုင်ပြည်နယ်ကနေရွှတ်ခွာခဲ့ရတဲ့ဒုက္ခသည်ပြဿနာကိုဖြေရှင်းမှုမြန်မာနဲ့ဘင်္ဂလားဒေ့ရှ်တနက်ကန်ခေါင်းဆောင်နှုတ်အပါအဝင်အစ်စင်တိုင်းမှာမျက်နှာချင်းဆိုင်တွေ့ဆုံဖြေရှင်းမှုထည့်သွင်းပြောဆိုခဲ့ပါတယ်။ဒီနေ့ဆွေးနွေးပွဲကို NCA အပြည့်ရဲ့လက်မှတ်ထိုးထားတဲ့တိုင်းသားလက်နက်ကိုင်အဖွဲ့တွေကခေါင်းဆောင်တွေလည်းတက်ရောက်ခဲ့ပါတယ်။ပိုမျိုးစားလွတ်မြောက်ရေးအဖွဲ့ချုပ် PLN လို့နိုင်ကဘုံမူကြီးခိုးကာကတိုက်ပွဲတွေအတွင်းမှာအပြစ်မဲ့တဲ့လက်နက်မဲ့ဂျားခန့်ရသားပြည်သူတွေကိုပြစ်မှတ်ထားဆောင်ရွက်နေတဲ့အဖွဲ့အစည်းတွေကိုတွေ့ရတာဝမ်းနည်းမိတယ်လို့ပြောပါတယ်။နိုင်ငံရေးပြဿနာကိုနိုင်ငံရေးနည်းလမ်းမရှင်းမနဲ့ပရိပကမှာပါဝင်နေတဲ့ဘက်ပေါင်းစုံပါလက်နက်အင်အားကိုဟိုပြုတ်ပြီးတော့ဖြည့်ရှင်းနေတာလက်ရှိတချို့အခြေအနေမှာဝန်ထဲပေါ်ရတွေ့နေရပါတယ်အထူးသဖြင့်လက်နက်မဲ့အပြစ်မဲ့ဂျားကအပြည်သူတွေကိုပဲပြစ်မှတ်ထားပြီးတော့စီအပြုတ်မှုလုပ်နေကြတဲ့ဖွဲ့စည်းများတွေ့ရတာလည်းအထူးပဲကျင်လဲဝန်ထဲကိုဖြစ်ပါတယ်ဒီစုံရဲကိုကုလသမဂ္ဂကကိုယ်စားလှယ်တွေနိုင်ငံတကာတန်ရုံတွေကတာဝန်ရှိသူတွေပြည်တွင်းနဲ့ပြည်ပအရက်ဖက်အဖွဲ့အစည်းတွေဘာသာပေါင်းစုံကဘာသာရေးခေါင်းဆောင်တွေလည်းတက်ရောက်လာပါတယ်။မြန်မာနိုင်ငံမှာဘာသာရေးကိုအခြေခံတဲ့ပြည်ပခတွေဖြစ်ပွားပြီးနောက်ပိုင်းအစိုးရကဒီလိုဘာသာပေါင်းစုံစုံရဲပွဲတွေကိုဖြစ်မြောက်အောင်အားပေးဆောင်ရွက်မှုတွေရှိလာတာဖြစ်ပါတယ်။နိုင်ငံပေါင်း90မှာ Religions for Peace လို့ခေါ်တဲ့ဘာသာပေါင်းစုံချစ်ကြည်အဖွဲ့အစည်းတွေရှိပြီး
ရင်းချမ်းမြေတာဖောင်ဒေးရှင်းကိုတော့မြန်မာနိုင်ငံမှာ2012ခုနှစ်ကစတင်ဖွဲ့စည်းခဲ့ပါတယ်။ကျွန်တော်တရားထွန်းမှာ